စစ်မှုထမ်းအပတ်စဉ်14တစ်ခုထဲမှာတပ်သားတစ်900ကျော်ရှေ့တန်းစစ်မြေပြင်များတွင်တေဆုံးပြီး200ကျော်ဆေးကုသမှုခံယူနေရအကြမ်းဖက်စစ်တပ်ကလစဉ်ခေါ်ယူလျက်ရှိသောစစ်မှုထမ်းတပ်သားများအနက်စစ်မှုထမ်းအပတ်စဉ်14မှတပ်သားတစ်900ကျော်မှကချင်နှင့်ရခိုင်အပါအဝင်ရှေ့တန်းစစ်မြေပြင်တွင်တေဆုံးသွားခဲ့ကြောင်းစစ်ဘက်သတင်းရင်းမြစ်နှင့်တေဆုံးဒဏ်ရာရရှိထားသောအပတ်စဉ်14မှစစ်မှုတပ်သားတစ်များ၏ကျန်ရစ်သူမိသားစုများထံမှသိရှိရသည်စက်တင်ဘာလ12ရက်နေ့တင်နန်းဆင်းခဲ့သောစစ်မှုထမ်းတပ်သားတစ်များကိုရှမ်းမြောက်ကချင်ကရင်နီနှင့်ရခိုင်ရှေ့တန်းစစ်မြေပြင်များသို့အဓိကဆေလွတ်ခဲ့ရာရင်းသို့ဆေလွတ်ခံရသောစစ်မှုထမ်းတပ်သားများအနက်မှတပ်သား900ကျော်မှတေဆုံးသွားခဲ့ပြီး200ကျော်မှလည်းဒဏ်ရာများရရှိသဖြင့်ဆေးကုသမှုခံယူနေရကြောင်းသိရှိရသည်အပတ်စဉ်14ကတေဆုံးတဲ့ပျောက်ဆုံးစည်ရင်း900ကျော်တက်တဲ့သူညတီမြို့နယ်အာရှလန်းနှင့်ကော့ကရိတ်ကွင်ကရားပြည်နယ်ဒီမော့ဆိုရှမ်းမြောက်ကြောင်မဲကချင်ဗမော်နဲ့မကွေးရခိုင်အဆက်ငဖဲမြို့နယ်တွေကထိတွေ့မှုတွေမှာတေဆုံးတဲ့ပျောက်ဆုံးစည်ရင်း900ကျော်ရာဟုစစ်ဘက်သတင်းရင်းမြစ်ကပြောဆိုသည်ရှေ့တန်းစစ်မြေပြင်တွင်ဒဏ်ရာရရှိခဲ့သောအပတ်စဉ်14မှစစ်မှုထမ်းတပ်သား200ကျော်မှစစ်ဆေးရုံများတွင်ဆေးကုသနေပြီးဒဏ်ရာရရှိသောတပ်သားများမှာသက်ဆိုင်ရာမိဘများနှင့်ဆက်သွယ်ခွင့်ရရှိကြောင်းတို့ရာတွင်မိဘဆွေမျိုးများကိုစစ်ဆေးရုံသို့လာရောက်ခွင့်မပြုကြောင်းသိရှိရသည်။ကရားပြည်နယ်ဒီမော့ဆိုတိုက်ပွဲတွင်ဒဏ်ရာရရှိပြီးရိုင်ကော်မြို့စစ်ဆေးရုံတွင်တက်ရောက်ဆေးကုသနေသောစစ်မှုထမ်းအပတ်စဉ်14မှတပ်သားတစ်တဦးကလည်းအပတ်စဉ်14မှတပ်သားတစ်အများစုမှာရှေ့တန်းစစ်မြေပြင်သို့ဆေလွတ်ခံခဲ့ရပြီးတေဆုံးသူအများပြားရှိနေသည်ဟုအင်းဤမိဘများထံသို့အတိပေးအကြောင်းလာကြောင်းသိရှိရသည်။ကျွန်တော်သားကလဲကူရဲမွန်စစ်တင်တန်းကျောင်းမှာအပတ်စဉ်14ဆင်းတဲ့ကရားဘက်ကိုဆေလွတ်ခံရတယ်ဒီမော့ဆိုဖရူဆိုဘက်မှာဒဏ်ရာရတယ်ရိုင်ကော်စစ်ဆေးရုံရောက်နေပြီးကချင်ပြည်နယ်ကိုအပို့ခံရတဲ့အပတ်စဉ်14တင်နန်းဆင်းတွေတေတာများတယ်လို့ပြောတယ်။လဲကူးရဲမွန်စစ်တင်နန်းကျောင်းကဆင်းတဲ့အပတ်စဉ်14တော်များများကကချင်နဲ့ကရားဘက်ကိုအပို့ခံရတဲ့သားကိုလည်းဆေးရုံကဆင်းရင်တက်တာရင်ရှေ့တန်းပြန်သွားရမယ်လို့သူ့ထက်ရာရှိကပြောတယ်။ကျွန်တော်တို့ကိုလူကိုယ်တိုင်သွားကြည့်ခွင့်မပြုဘူး။ဖုန်းပြောရတဲ့ဗီဒီယိုကောပြအော်လို့ရတယ်ဟုအပတ်စဉ်14မှဒဏ်ရာရစစ်မှုထမ်းတပ်သားတစ်ဤဖခင်ဖြစ်သူကရန်ကုန်ခေတ်သစ်သတင်းဌာနထံသို့ပြောဆိုသည်စစ်တပ်ကဒဏ်ရာရရှိသောစစ်မှုထမ်းတပ်သားများအနက်မှခြေလက်အင်္ဂါဆုံးရှုံးသူများမတန်ဆွမ်းဖြစ်သွားသူများကိုသာစစ်သားအဖြစ်ပြန်လည်မဆင့်ခေါ်တော့ကြောင်းတို့ရာတွင်တိုက်ပွဲအတွင်းပြင်ပဒဏ်ရာသာရရှိသောခြေလက်အင်္ဂါအကောင်းပကတိရှိနေသောစစ်မှုထမ်းတပ်သားတစ်များကိုဆေးရုံမှဆင်း၍ပြန်လည်တက်တာလာလျှင်ရှေ့တန်းသို့ပြန်လည်ပို့ဆောင်မည်ဟုစစ်ဆေးရုံတွင်ပင်အသိပေးကြောင်းသိရှိရသည်အကြမ်းဖက်စစ်တပ်က2024ခုနှစ်မေလမှစတင်၍စစ်မှုထမ်းပတ်စဉ်များကိုစတင်ဖွင့်လှစ်ခဲ့ပြီးလစဉ်လူငယ်9000ကိုစစ်သားအဖြစ်စုဆောင်းလာခဲ့ရာယခုအခါစစ်မှုထမ်းပတ်စဉ်18သို့ရောက်ရှိနေပြီဖြစ်သည်